ဓမ္မမိတ်ဆွေပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းကတော့လူမိုက်တွေကိုမပေါင်းသင့်မဆက်ဆံပါနဲ့ဆိုတဲ့အကြောင်းပဲဖြစ်ပါရှင်။ဒီလိုဖွင့်ထားတယ်။လူမိုက်ဆိုတာအသက်ရှူယုံလေးရှူနေတဲ့ပုံကိုယ်လေးပဲတဲ့။အသက်ရှူယုံများနဲ့အသက်ရှင်နေပြီးပညာအသက်နဲ့အသက်ရှင်နေတာမဟုတ်တဲ့ပုံကိုယ်လေးကိုလူမိုက်လို့ခေါ်တာ။ပညာနဲ့သူတို့ကအသက်မရှူ။ရိုးရိုးပကတိအသက်ရှူယုံနေတာသူတို့အသက်ရှင်နေတဲ့ပုံကိုယ်လေးပညာကြောင့်ပညာအသက်နဲ့အသက်ရှင်နေတာဟုတ်သလားမဟုတ်ဘူးပညာဆိုတာရဲ့တမာဒိဋ္ဌိဆိုတာရဲ့အာမောဟဆိုတာရဲ့အာလုံးတူညီနေကြတယ်သာသနာတော်ဘက်ကဘာကိုတမာဒိဋ္ဌိခေါ်တယ်လဲဒုက္ခသစ္စာကိုသိရဉာဏ်ကတမာဒိဋ္ဌိတမှုတရားသစ္စာကိုသိရဉာဏ်ကတမာဒိဋ္ဌိနိရောဓသစ္စာကိုသိရဉာဏ်ကတမာဒိဋ္ဌိနိဗ္ဗာန်သို့ရောက်ကြောင်းကျင့်စဉ်လို့ခေါ်ဆိုအပ်တဲ့မဂ္ဂသစ္စာကိုသိရဉာဏ်ကတမာဒိဋ္ဌိပေါင်းလိုက်တော့ဘယ်နှခုလဲ၄ခုဒီတမာဒိဋ္ဌိကိုပညာအဲ့ဒီပညာနဲ့အသက်ရှင်နေတဲ့ပုံကိုယ်တွေအသက်ရှင်နေတဲ့ပုံကိုယ်တွေကိုဖျားရှင်ကပညာရှိသူတော်ကောင်းလို့ခေါ်တယ်။အဲ့ဒီပညာနဲ့အသက်မရှင်ပဲရိုးရိုးဝင်လေထွက်လေလေးနဲ့အသက်ရှင်နေတဲ့ပုံကိုယ်ကိုတော့ဖျားမလို့ခေါ်တယ်လေလူမိုက်တွေလို့ခေါ်ထားတယ်။ဒီနေရာမှာလူမိုက်အကြောင်းနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတဲ့ဘာလပန္နိတတုတ်တန်ဆိုပြီးတော့တုတ်တန်တစ်ခုရှိပါတယ်။လူမိုင်းနဲ့ပညာရှိအကြောင်းကိုဖះကဟောထားတယ်။အဲဒီမှာကောင်းနှုတ်ချက်လေးကိုနည်းနည်းလေးပြောပြပေးချင်ပါသေးတယ်။လူမိုင်းဖြစ်ကြောင်းအမှန်အတားလက္ခဏာ၊လူမိုင်းဖြစ်ကြောင်းလုပ်ငန်းစဉ်ဘယ်နှမျိုးရှိလဲ၃မျိုးရှိပါသေးတယ်။အဲဒီ၃မျိုးကဘာတွေလဲလို့မေးရင်လူမိုင်းဆိုတာကြံလိုက်ပြီဆိုရင်မကောင်းတာပဲကြံတယ်။ကောင်းတာသူမကြံဘူး။လူမိုင်းကစကားပြောပြီဆိုရင်ကောင်းတာမပြောဘူး။မကောင်းတာပဲပြောတယ်။လူမိုင်းကမကောင်းမှုတစ်ခုပြုပြီဆိုရင်မကောင်းတဲ့ဒုစရိုက်လုပ်ငန်းကိုပဲသူကပြုလေရှိရဲ့အဲ့ဒီအင်္ဂါ၃ရက်နဲ့စုံကြီးရဲ့ပုံကိုယ်ကိုလူမိုင်းလို့ခေါ်တယ်။ဒီတော့လူမိုင်းကစဉ်းစားပြီဆိုရင်သူကဘာစဉ်းစားလဲ။မကောင်းတာပဲစဉ်းစားတယ်။ပြောရင်လည်းမကောင်းတာပဲပြောတယ်။လုပ်ရင်လည်းမကောင်းတဲ့အလုပ်ပဲလုပ်တယ်။ဘာတွေလဲသိကြပါရဲ့နော်။အပိစာသူတစ်ပါးပစ္စည်းမတရားရအောင်ကြံတယ်။မကောင်းသောနိမ့်နဲ့သူတစ်ပါးရဲ့ပစ္စည်းတွေရရှိအောင်ကြံစီစိတ်ကူးတယ်။ရပါတာ။သူတစ်ပါးတွေကိုတေကျေပြက်စီအောင်ကြံစီစိတ်ကူးနေတယ်။သူတစ်ပါးတွေကိုညှင်ပန်းနှိပ်စက်ဖို့ကြံစီစိတ်ကူးနေတယ်။မိစ္ဆာဒိဋ္ဌိကံကံရဲ့အကျိုးကိုလက်မခံနိုင်တဲ့မှားယွင်းတဲ့အကြံကိုပဲကြံနေရနော်။ဒါကဒုစိန်တာတာစိန်တီမကောင်းတဲ့အကြံကြံမုံလေးပဲ။ဒုဗ္ဗာတိတာပါတိမကောင်းတဲ့စကားတွေပဲပြောရဲဆိုတာဘာပြောလဲ။လူမိုင်းဟာပြောရင်မူသားကိုပြောတတ်တယ်၊သူများအတင်းကိုပြောတတ်တယ်၊ကြမ်းတမ်းတဲ့စကားကိုပြောတတ်တယ်အကျိုးမရှိတဲ့တိမ်ပြင်းတဲ့စကားတွေကိုပြောတတ်တဲ့။အဲဒါဆိုတရားနာပရိသတ်တွေလူလိမ္မာလားလူမိုက်လားလို့မေးရင်မလူဖြစ်မနေ။လူလိမ္မာလို့ဆိုရင်မူတာပြောရမလား။မပြောရအောင်လား။သူများအတင်းပြောရမလား။မပြောရအောင်လား။ကြမ်းတမ်းတဲ့စကားတွေပြောရမလား။မပြောရအောင်လား။ပိမ်ပြင်းတဲ့အနှင်းမရှိတဲ့စကားတွေပြောရမလား။မပြောရအောင်လား။ဒါရီကအခြေခံဗုဒ္ဓဘာသာရဲ့ကျင့်ဝတ်လေးတွေပါပဲ။မိမိကဗုဒ္ဓဘာသာလို့အမည်ခံတယ်။စိတ်ထားလေးတွေကဗုဒ္ဓဘာသာစိတ်ထားမဟုတ်ဘူးဆိုလို့ရှိရင်ဖျားရှင်ဆိုလို့တဲ့ဗုဒ္ဓဘာသာအစစ်ကိုရောက်မလားမရောက်ဘူးနောက်တစ်ခုလူမိုက်ကပြုလုပ်ရင်းနဲ့မကောင်းတဲ့အလုပ်ပဲလုပ်တယ်ဘာလုပ်လဲသူ့ရဲ့တက်တက်တယ်သူ့ပစ္စည်းမတရားယူတယ်သူ့သားမယားတွေဖျက်ဆီးရယ်ဒီလုပ်တွေကကောင်းတဲ့အလုပ်တွေဟုတ်သလားမဟုတ်ဘူးအဲ့ဒီတော့အဲ့ဒီလိုအမှန်အတာကြံရင်လည်းမကောင်းတာတွေကိုပဲကြံတယ်ပြောရင်လည်းမကောင်းတဲ့စကားကိုပဲပြောတယ်ပြုလုပ်ရင်လည်းမကောင်းတဲ့အလုပ်ကိုပဲလုပ်တယ်။ဒီလိုပုံကိုယ်ကိုဘာလို့ခေါ်လဲ။လူမိုင်းအဲဒီလူမိုင်းဟာဘလို့ရှိတယ်လဲ။ပြစ်ဆုံးပန်တဏှာနှစ်ဖြာသောအကျိုးစီးပွားတွေကိုဖျက်ဆီးနေတဲ့ပုံကိုယ်တွေဖျက်ဆီးနေတဲ့ဖျက်တောက်နေတဲ့ပုံကိုယ်တွေရဲ့ရိတ်သိမ်းနေတဲ့ပုံကိုယ်တွေပဲ။အဲဒီတော့ဒီလက္ခဏာ၃ပါးနဲ့ပြည့်စုံတဲ့ပုံကိုယ်မှန်ခင်ရင်ပြစ်ဆုံးပန်အကျိုးစီးပွားလည်းစုံယုတ်ဖျက်ဆီးရောမယ်။တမလို့အကျိုးစီးပွားလည်းစုံယုတ်ဖျက်ဆီးရောမယ်။ပြစ်ဆုံးမှန်မှာနည်းနည်းလေးလဲလို့ဝဲလို့ရှောင်းလို့တိတ်လို့ရပါမယ်တမန်လုံကတော့ရှောင်းလို့ရမလားမရနိုင်ဘူးဒီကံတွေကအကျိုးပေးပြီဆိုလို့ရှိရင်အပယ်လေးပုံမှာတော့အကျိုးပေးမယ်ဒါကြောင့်တမန်လုံအကျိုးစီးပွားလဲစုံယုတ်ပြည့်စုံမှုမရှိဘူးလားရှိရဲ့ဒီတော့ဒီလက္ခဏာ၃ချက်နဲ့ပြည့်စုံနေမယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဟာအမျိုးမြတ်တဲ့ပုဂ္ဂိုလ်ပဲဖြစ်ခြင်းဖြစ်ပါစေပြည့်စုံဥစ္စာကြွယ်ဝချမ်းသာနေတဲ့တစ်ထည်လေးဖြစ်ခြင်းဖြစ်ပါစေ
ရှားသူထန်တရာကြီးမားနေရဲ့အစိုးရရဲ့ပုံကိုလည်းဖြစ်ချင်းဖြစ်ပါစေမလိုပဲဖြစ်ဖြစ်အဲဒီပုံကိုရကနမတေဘေးရန်အမျိုးမျိုးနဲ့ကင်းကင်းရှင်းရှင်းအေဂျင်စီဆိုတာမရနိုင်ဘူးဒီလောကမှာဘလို့မှမရနိုင်ဘူးဘာဖြစ်လို့လဲကြည့်ပေါ့သူ့ရဲ့တက်လေသူကတက်တက်တဲ့ပုံကိုသူများပစ္စည်းလေသူကမတရားရှုတတ်တဲ့ပုံကိုသူများတောင်းမရရီလေသူကလိုက်ပြီးရောဖြက်စည်းနေတဲ့ပုံကိုမူသားကလည်းရှိလို့တုံးနေ သူများအတင်းပြင်းနေလေပြောနေရဲ့စသဖြင့်ဒီလိုမကောင်းတာတွေပဲကြံနေပြောနေရဲ့ပုဂ္ဂိုလ်ကဒီပြစ်ဆုံးပံလောကမှာဘေးကင်းရန်ကင်းနဲ့နေနိုင်တဲ့ပုဂ္ဂိုလ်ဖြစ်ပါမလားမဖြစ်နိုင်ဘူးဒါတချံကိုယ်တိုင်ကြုံစောခြင်းဆိုတဲ့အကျိုးတရားရောသူဟာရနိုင်ပါမလားမရနိုင်ဘူးအများကြီးကလေးစားခံရခြင်းဆိုတဲ့ဒီအကျိုးတရားတစ်ခုတည်းလေသူရအောင်မလားမရတော့ဘူးဒီလိုပုဂ္ဂိုလ်တယောက်ကိုဘေးရပုဂ္ဂ
yu mè ma zè, mù dà bèo yu dà mè ma zè, tù miyà atà gu tà bèo nì yè bò gu dà mè ma zè, tù dà miyà gu bèo zì nì yè bò gu dà mè ma zè, dì bò gu rì gu bè yà bò gu rì gà tì gè yè, cì là mè cè u là, mè cì dò u, mò nà bì, bà lò bè là là, bà lò bè chà nà chà nà, dì bò gu gu mè sà sàn chà nà u, lù yò mà dì yà bì yè tì mè bì bì, tù rù gà xàng guìn chà rò mè, dà zà o, အမြားချစ်ခင်လေးစားခံရခြင်းဆိုတဲ့တရားကျိုးကိုဟောရင်းပြစ်စုံပံမှာရှာအောင်မလားမရဘူးဒီလိုအပြစ်အမျိုးမျိုးရှိနေတဲ့ပုံကိုရပရိသတ်အလယ်ဝင်ပြီးရဟန်းယောက်ျားပရိသတ်ရဟန်းမိန်းမပရိသတ်လူယောက်ျားသူတော်ကောင်းပရိသတ်လူမိန်းမသူတော်ကောင်းပရိသတ်ဆိုရဲဒီပရိသတ်လေးပါးအလယ်ကိုရောက်ပြီဆိုလို့ရှိရင်ဒီမကောင်းတဲ့ဒုစရိုက်တွေကိုလက်တွတ်တွတ်နဲ့ကျူးလို့နေရဲ့ပုံကွာရရဲ့တဲတဲဝင်လို့ရ
များပစ္စည်းခိုးတတ်တဲ့ပုဂ္ဂိုလ်ကဒီပရိသတ်တွေဝင်လာပြီဆိုလို့ရှိရင်ဒီကောင်ကတခိုးပဲလို့သိနေရောပရိသတ်တွေရဲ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 သူဝင်ရဲမလားမဝင်ရောနော်ပရိသတ်မှာရဲရဲရုံရှာကင်းခြင်းဆိုတဲ့စိတ်ထားသူ့မှာဒီအကျိုးတရားမရနိုင်ဘူးရဲရဲခြင်းဆိုတဲ့ပရိသတ်တွေမှာရဲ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 သွာလာနိုင်တဲ့စိတ်ထားတွေကအကျိုးတရားတွေကရှိရောမလားမရှိရောပါဘူးဒါကြောင့်ပြစ်ဆုံးပံမှာဒါကအရှောင်ကောင်းတဲ့ပုံကိုယ်တွေအတွက်ပေါ့အရှောင်မကောင်းဆိုလို့ရှင်တော့ဒီလိုဒူးစရိုက်တွေကျူးလွန်နေတဲ့ပုံကမင်းပြင့်မင်းတန်နေလဲမသိနိုင်ဘူးလားသိနိုင်တယ်အကြောင်းမလားကမင်းပြင့်မင်းတန်သိမယ်ဆိုလို့ရှိရင်ဒီဘဝမှာလည်းမကောင်းတဲ့အကျိုးတွေမိမိမရနိုင်ဘူးလားရနိုင်ပါတယ်တမလို့အကျိုးကတော့ကြည့်ပေါ့ तू ကဒီမကောင်းတဲ့ဒူးစရိုက်တရားတွေကအပယ်လေးပုံကိုပို့ဆောင်ပေးမယ်အပယ်လေးပုံရောက်ပြီဆိုလို့ရှိရင်တော့အပယ်လေးပုံမှာခံဆန်ရမယ့်ဒုက္ခတွေကအလွန်အလွန်ကြီးကျယ်တဲ့အတွက်တမလွန်အကျိုးလဲဆုံးယုတ်တယ်ဆိုတာကလက်မခံနိုင်ဘူးလားလက်ခံနိုင်ပြီဒါကြောင့်ပြစ်ဆုံးပံတဏီယာနှစ်ဖြာသောအကျိုးကိုစက်သိန်းရည်တွေပြုလုပ်နေတဲ့ပုံကိုယ်တွေကိုလည်းဘာလို့ခေါ်လဲလူမိုင်းလို့ခေါ်တယ်နောက်တစ်ခုလူမိုင်းဆိုတာဘာလဲလို့မေးရင်ပြစ်ဆုံးပံအကျိုးမဲ့တမလွန်အကျိုးမဲ့ခေါ်တဲ့အကျိုးမဲ့နှစ်ခုကိုလှမ်းပြီးဖတ်ထားတဲ့ပုံကိုယ်တွေဒီလိုဆိုရင်မူသားပြောနေတဲ့ပုံကိုယ်ရပြစ်ဆုံးပံအကျိုးတမလွန်အကျိုးတွေကိုလှမ်းပြီးဖတ်ထားတဲ့ပုံကိုယ်တွေမဟုတ်ဘူးလားဟုတ်ပါတယ်သူများအတင်းပြောတဲ့ပုံကိုယ်တွေကပြစ်ဆုံးပံအကျိုးမဲ့တဏှာအကျိုးမဲ့နှစ်ခုကိုလှမ်းပြီးရဖတ်နေတဲ့ပုံကိုယ်တွေမဟုတ်ဘူးလားဟုတ်နေရဲ့မူသားပြောနေတဲ့ပုံကိုယ်ရလည်းပြစ်ဆုံးပံအကျိုးမဲ့တဏှာအကျိုးမဲ့လို့ခေါ်တဲ့နှမျိုးသောအကျိုးမဲ့တွေကိုလှမ်းပြီးဖတ်နေရဲ့သူအတင်းပြောတဲ့ပုံကိုယ်တွေဟာလည်းပြစ်ဆုံးပံအကျိုးမဲ့တဏှာအကျိုးမဲ့ခေါ်တဲ့နှမျိုးသောအကျိုးမဲ့တွေကိုလှမ်းပြီးဖတ်ထားတဲ့ပုံကိုယ်တွေပဲကြမ်းတမ်းတဲ့စကားကိုပြောဆိုတဲ့ပုံကိုယ်ပိတ်ပြင်းတဲ့စကားပြောဆိုတဲ့ပုံကိုယ်အလားတူပဲကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဒုစရိုက်၁၀ပါးကိုကျူးလွန်နေတဲ့ပုံကိုယ်တွေကပြစ်ဆုံးပံအကျိုးစီးပွားမဲ့ခြင်းမကောင်းတဲ့အကျိုးတမလွန်အကျိုးစီးပွားမဲ့ခြင်းတမလွန်မကောင်းတဲ့အကျိုးဒီအကျိုးနှမျိုးကိုလှမ်းပြီးတော့ဖတ်ထားရဆိုရင်အဲ့ဒီပုံကိုယ်တွေကိုလူလိမ့်မှာပညာရှိသူတော်ကောင်းလို့ခေါ်မလားလူမိုင်းလို့ခေါ်မလားလူမိုင်းလို့ခေါ်ရမယ်တရားနာပရိသတ်တွေလည်းလူလိမ္မာတွေလားလူမိုင်းတွေလားစဉ်းစားကြတော့ငါဟာဘယ်အထဲပါနေရဲဆိုတာတော့ကိုဟာကိုစဉ်းစားစဉ်းစားပြီးရဲ့အချိန်မှာတော့ကိုဟာကိုအပြည့်ပေးရမယ်အခုဒီနေရာမှာဒီတုတ်တံမှာမျက်စောပြားကလူမိုင်းကိုပေါင်းရမယ်လို့ပြောသလားမပေါင်းရဘူးပြောသလားမပေါင်းရပါဘူးဒါဖြစ်ရင်မိမိကိုယ်တိုင်ကလူမိုင်းဖြစ်နေပြီဆိုရင်မိမိကိုကိုရောပေါင်းရမလားမပေါင်းရဘူးလားကိုကိုကိုမပေါင်းရဘူးဆိုရင်ဘယ်နဲ့လုပ်မလဲကိုကိုကိုလည်းမပေါင်းရတော့ဘူးဆိုရင်ဘယ်လိုလုပ်ကြမလဲဆရာတော်ကြီးတစ်ပါးကတော့ဆုံးမဘူးတဲ့
ကိုကိုကိုလည်းမပေါင်းနဲ့တဲ့။ဘာပြောတာလဲ။လူမဖြစ်ကြောင်းတရားတွေကိုမပေါင်းနဲ့လို့ပြောတာ။ဒီဒုစရိုက်တွေကိုကျူးလို့နေစရာကဘာတွေကိုအခြေခံပြီးကျူးလို့ကြတယ်လဲ။လောဘကိုအခြေခံပြီးကျူးလို့နာရီလည်းရှိရဲ့။ဒေါသကိုအခြေခံပြီးကျူးလို့နာရီလည်းရှိရဲ့။အတိမမှုမောဟကိုအခြေခံပြီးကျူးလို့နာရီမရှိဘူးလား။ရှိကြပါရဲ့။မာနာရီ၊အိတ်တာရီ၊မစ္စရိယရီစသဖြင့် ဒီမကောင်းတဲ့ကိလေသာအညစ်အကြေးတွေကနေလှုပ်ဆော်ပေးတယ်။မနှက်ပြန်ကြရင်တော့ပြန်တော့ခက်မြန်မြန်ပြန်ဟိုမှာအိမ်မှာတမိရဘလို့ဖြစ်နေမှမသိဘူး။တားကဘလို့ဖြစ်နေမှမသိဘူး။စသဖြင့်ပေါ့နော်။လှုပ်ဆော်ပြီးစိတ်ဓာတ်ကိုပေးသလိုဒီရာကဒေါသမောဟအစရှိတဲ့ဒီမကောင်းတဲ့အကုသို့တရားတွေကမင်းလုံလိုက်တော့လေလို့တိုက်တွန်းပေးနေတယ်။ဟုတ်တယ်မို့လား။တိုက်တွန်းပေးနေရတဲ့အတွက်ဒီလောဘဒေါသမောဟမ
အခြေခံအကြောင်းရင်းတရားတွေမဖြစ်ဘူးလားအဲ့ဒီအခြေခံအကြောင်းရင်းတရားတွေကိုတော့ပေါင်းသိဆက်ဆံမှုမလုပ်ပါနဲ့လို့ဒီလိုဆိုလိုတာပေါ့နော်ပညာရှိသူတော်ကောင်းတွေကိုသာပေါင်းသိဆက်ဆံမှာလူမောက်တွေကိုမပေါင်းသိမဆက်ဆံပါနဲ့နောက်တစ်ခုဖွင့်ထားတာကတော့ဦးစင်းတို့သာသနာတော်အပြင်ဘက်မှာရှိတဲ့ပုရဏကတ္တပအစရှိရဲ့ဂိုင်းစရာကြီးတွေလည်းရှိကြပါဗျ။အရှင်ဒီဝတ်တတို့နမေကျော်ဖြစ်တဲ့အရှင်ကောကာလီကတို့ကတ္တမောတကဒိတ်တာတို့အစရှိရဲ့အမျိုးသမီးပါးကိုကြည့်ရင်လေဇေယဇမာနာတို့ပေါ့နော်။အဲဒီလိုပုံကိုယ်တွေဒါရီကလူမိုက်တွေလားလူလိမ္မာပညာရှိရင်လားလို့မေးရင်ဘလို့ဖြစ်မလဲ။လူမိုက်တွေပဲ။အဲဒီလိုလူမိုက်တင်နဲ့မပေါင်းနဲ့။ဟုတ်ကဲ့ပါပရိသတ်များရှင်။အခုပြောပြပေးခဲ့တဲ့လူမိုက်တွေကိုမပေါင်းသင်းမဆက်ဆံပါနဲ့ဆိုတဲ့အကြောင်းကိုတော့ဖားအောင်တော်ရဆရာတော်ကြီးရဲ့မင်္ဂလာသုတ်တံတရားဒေသနာတော်ကနေပြီးတော့ကောင်းထုတ်တင်ဆက်ပေးထားတာပဲဖြစ်ပါရရှင်။တရားဓမ္မနဲ့သက်ဆိုင်တဲ့အကြောင်းအရာတွေကိုကျမတို့ရဲ့ channel မှာအမြင်လို့လို့တင်ဆက်ပေးနေတာဖြစ်တဲ့အတွက် channel လေးကို subscribe လေးလုပ်ပြီးတော့စောင့်ကြည့်အားပေးနေဖို့အတွက်လည်းတောင်းဆိုလိုက်ပါရရှင်။နားဆင်မိခဲ့ကြတဲ့ဓမ္မမိတ်ဆွေပရိသတ်များအားလုံးလည်းဘာသာရေးဆိုင်ရာအသိပညာဗဟုသုတများတိုးပွားရရှိကြပါစေရှင်။